ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသမယ့်အကြောင်းအရာတွေကစိတ်ကလေးနဲ့စကားပြောနေတဲ့ပန်ဂူဗီဒီယိုဖိုင်လေးပရိသတ်တွေကြားထဲမှာသဘောကျစရာတစ်ခုဖြစ်နေခဲ့တယ်ပန်ဂူရဲ့သူ့စိတ်ကလေးနဲ့စကားပြောနေတဲ့ဗီဒီယိုဖိုင်လေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးပန်ဂူကတော့ပရိသတ်ရဲ့ချစ်ခင်အားပေးမှုကိုအပြည့်အဝရရှိထားပြီးပြည်တွင်းမှာတမကပြည်ပနိုင်ငံတွေထိပါအောင်မြင်ကြတဲ့ပြည်သူ့ချစ်ပရိသတ်ချစ်တော်နှုပညာရှင်တယောက်ပဲပေါ့နော်ပန်ကငါတော့ချစ်တဲ့သူတယောက်လည်းဖြစ်ပြီးသူ့ရဲ့အိမ်မှာလည်းတီလေးတွေကိုမွေးမြူထားပါသေးတယ်။တီလေးတွေကိုချစ်တဲ့လုံနဲ့သူတယောက်ဖြစ်ပြီးခွေးလေးတွေကြောင်လေးတွေတမကငါရင်းနဲ့ကစတဲ့ထူးထူးခြားခြားတတဝါအပါဝင်စိတ်ကလေးတကောင်ကိုပါအိမ်မွေးသလိဆန်အဖြစ်မွေးထားတာကြောင့်ပရိသတ်တွေကအံ့ဩမြင့်တဲ့ဖြစ်နေကြရတာပေါ့နော်။သူ့ကိုရောသူ့ရဲ့လေးတွေကိုပါချစ်ကြတဲ့ပရိသတ်တွေအတွက်လည်းမကြခဏဆလို့ဒီလေးတွေကိုဗီဒီယိုလေးရိုက်ကူပြီးမျှဝေဖော်ပြလေးရှိပါတယ်။ဒီကနေ့မှလည်းပိုင်တော်ဟာသူ့ရဲ့စိတ်ကလေးနဲ့စကားတွေပြောနေတဲ့ချစ်ကြကောင်းလာတဲ့ဗီဒီယိုဖိုင်လေးတစ်ခုကိုတင်ပေးလာခဲ့ပြီးဒီဗီဒီယိုဖိုင်လေးကတော့ပရိသတ်တွေကြားမှာတဖို့ကြတဲ့တစ်ခုဖြစ်နေပြန့်နှံ့နေခဲ့ပါတယ်။ပရိသတ်ကြီးသူ့သခင်နဲ့သူစိတ်ကတော့တကယ်ကိုအတန်ဖောက်ညီးနေတာပဲနော်။ချစ်ပိတ်တကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါခင်ဗျာမင်္ဂလာပါလို့မောင်အဲ့လိုမောင်အကြိုင်နှုတ်ဆက်စိတ်အဲ့လိုမောင်အကြိုင်မင်္ဂလာပါအဲ့လိုနှုတ်ဆက်နှုတ်ဆက်အဲ့လိုမောင်ဘူးအကြိုင်အဲ့လိုပဲမဟုတ်သေးဘူးကြဲနေတော့ကြဲလေး